ဲ့ပါ Kinai Live စီစဉ်နေပြီးတော့ပရိသတ်တွေအားလုံးကျေးဇူးတို့ပါတယ်အခုတစ်ခါမှာတော့ကျွန်တော်ဒီနေ့အထူးဖိတ်ကြားထားတဲ့ special guest ဖြစ်တဲ့ကျွန်တော်တို့ as a wine man နဲ့တူနောက်ထပ် game တစ်ခုထပ်ပြီးတော့ကျွန်တော်တို့တင်ဆက်သွားမှာဖြစ်ပါတယ်ဒီတစ်ခါမှာတော့ခုနသူတို့ကသူများကိုမေးခဲ့တာအဲ့တော့ဒီတစ်ခါမှာတော့ကျွန်တော်တို့ကပြန်မေးခဲ့ရမယ်ဒီ Live မှာ၄ယောက်ကတင်ဆက်သူ၄ယောက်ကနေပြီးတော့ကျွန်တော်ကပြန်ပြီးသူတို့မေးမှာပါချစ်ချင်းလေရနော်တခြားပါဘာ Okay ဘာတို့တို့လေးပြပြထားမယ်မင်းခင်အဲ့တော့အကြောင်းအရာလေးကတော့ရိုးရှင်းရှင်းလေးပါပဲငငယ်တုန်းကရှိခဲ့ခွေးအကြောင်းအရာလေးမှတ်ကြရဲတခခုပေါ့နော်ဖြစ်မယ်အဲကျွန်တော်ကအမြန်မေးမယ်ပေးထားတဲ့လက်နက်တွေနဲ့ထုတ်ပြီးတော့အမြန်ဖြေပေးရအောင် Okay အဲဒုတ်တွေဓာတ်ရည်လားလက်နက်တွေဆိုတော့ပရိသတ်တွေကသူတို့အတွက်ဘယ်လိုမျိုးထူးခြားတဲ့အကြောင်းအရာရှိမလဲဆိုတာဆက်ပြီးတော့ကြည့်ပေးမယ်နော်ကျွန်တော်ခုစမေးမယ် F appointment မှာရှိရကျွန်တော်တို့ဒီ member ဝင်တွေအားလုံးငယ်တုန်းကထွက်မပြေကိုကြည်ဘူးကြမှာပဲလေ။နောက်အဲ့ကားကိုကြည်ပြီးကြည်ရင်းနေပေါ့နော်။တဲ့သွားကြတဲ့ကတ်တုန်းဇဝင်ခန်းတခန်းရှိရင်လည်းရှိမယ်မရှိရင်မရှိဘူးပေါ့နော်။ဆိုတော့တဲ့သွားတဲ့ဇဝင်ခန်းကိုကြည်ပြီးတော့မျက်ရည်ကျဘူးလား။တော်မယ်မကျဲဘူး။တမ်ဂျယ်ရီဆိုတာလုံးဝသူကမတဲ့ဘူးလေ။တို့စဉ်းစားမင်းခင်မင်းခင်တို့မရအောင်နော်။နိုင်လို့မရအောင်နော်။ကြည်ရည်နိုင်လို့မရအောင်နော်။Tom and Jerry 3 2 1 No ပါလေရှင် Okay တပြေးတပြေးတပြေးညီတယ်အကောင်လုံးက No အဲ့ဒီခါမေးစနေမေးကွာချက်ချင်းပြရမယ်နော်အာ Gunner Society MTV ကိုကြည့်ပြီးတော့အဲ့ဒီကအတိုင်းကိုလိုက်ကြဘူးလေ Yes ရတယ်လက်ခံစုပြီးတော့ဆက်ပြီးရိုက်ဘူးလေဟုတ်လို့လားအမေရောအမေရောလိန်နဲ့နော်ဟဲ့လိန်နဲ့နော်မညာနဲ့နော်တရက်တရက်၃ရက်၄ရက်က노ရဲဟုတ်လို့လားဟုတ်လားဆက်ပြီးမေးဆက်ဆက်ပြီးမေးတကယ်ဘယ်လိုစုလဲကျွန်တော်ကကျွန်တော်ကဘယ်လိုလဲကျွန်တော်လည်းရန်ဘူးရယ်ဆိုအော်ရန်ဘူးရယ်တော့အော်ရန်နဲ့ခေါ်တာကိုတော့ဒါပေမဲ့ဒီမှာနေတဲ့သူတွေလည်းရှိရအောင်ပတ်တာပါ။ဒါပေမဲ့တိတ်ခူတာကဆက်ပြီးတော့တစ်ခိုင်းတော့ထားတာမြင်ဘူးကွာ။မြင်ဘူးရဲ့မြင်ဘူးရဲ့။အဲ့ဒါကနောက်ထပ်ကွန်ဆက်မေးကွန်းမယ်။နောက်ထပ်မေးကွန်းကတခါတလေရုပ်တရက်ကိုကိုကိုမှန်ထဲမှာမြင်လိုက်ရရင်လန့်သွားမှာ။မဟုတ်တာ။ဘယ်ဝနဲ့ရောက်ပဲရှိရအောင်။ဘယ်ဝနဲ့ရောက်။မလဲမလဲကျွန်တော်မလဲ။ဟုတ်ပါဘူး။မြင်လန့်ပါလေမြင်လန့်ပါလေခုနောက်ဝင်ခုနောက်ဝင်ဘူးဖြစ်တော့အဲ့ဒါအဲ့ဒါဘာလဲမြင်ပါဦးမြင်ရတဲ့အလားအဲ့ရထားတဲ့စီးတာဆိုရင်နော်ဒီမင်းဒီမင်းနဲ့လေအဲ့တော့နောက်တစ်ခုထပ်ဝင်နော် yes ready နော်တနေ့လုံးမိုးလင်းကနေမိုးချုပ်တိထိုင်ပြီးတော့ကို crush အကြောင်းကိုစဉ်းစားဘူးလားI don't know that. Yeah, yeah, it's not it. Yeah, yeah, yeah. That that go not deep. Okay. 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 Okay.ကျေးဇူးပါဘာလို့လဲ F appointment နေတာဆင်ပေါ်မှာဖြောပေးကြရဲအဆင်းနေဆိုးတယ်အဲ့လိုဆိုရင်ကောက်ကပားတော့အောင်လို့အချင်းစားတာမိတော့အောင်လို့ရှိလားရှိရပါဘောရှိရပါဘောမိရပါမိရပါဒါတော့ဆင်းနေဖြစ်တာရှိရပါဘောဆိုတော့တို့တော့တိုက်မထူးဆန်းအောင်လူတိုင်းအမားလည်းမကင်းဘူးနောက်တစ်ခုမှပြီးတော့တောင်းနေပါသေးရှိဘူးလားတီโอ้มีสิมาแล้วอ๋อพี่ก็เอามาโอ้พี่เอามาแล้วโนเวลาทําเนี่ยโนโนแล้วก็พี่รู้ป่ะพี่พี่พี่อยากเปลี่ยนป่ะดาวจะพี่เนาะโอ้ไม่อยากป่ะส่วนแล้วตะမျိုးเปลี่ยนมั้ยดิเบยยีซ่าโอ้โปเรซ่าโหเบยยีซ่าสิฟ้องอยากป่ะโนอันนี้อย่างนี้เยอะๆดิBaby do it like him. I don't know. Mama, I just don't know. No problem. Yes, no. Yes, no.Okay, okay. ဟုတ်တယ်ဟုတ်တယ်ခက်တက်တက်လေးစလို့ထက်သွားလိုက်မယ်နော်နောက်တစ်ခွက်ကျတော့ crush တွေအထင်ကြီးဖို့အတွက်တဲ့သူကြိုက်တဲ့စာကြီးပေကြီးတွေကိုဖတ်ပြီးတော့ဟန်ဆောင်ပြတာလုပ်ဘူးတယ်ဆမ်ဘောအဲ့လိုပြန်လည်းမထက်ဘူးမန်နေမန်နော် Yes အမှန်တကယ်မဟုတ်လေးတိလားအမှန်တိုင်းပြောမယ်နော်အမှန်တိုင်းပြောပါအဲ့ဒါလေး
no လို့ဖြေထားတဲ့သူတွေတကယ်တန်တရားဝင်တယ်အကြီးကျယ်တန်တရားဝင်ဟိုကလေစာကြီးပေကြီးမဖတ်ဘူးဆိုရင်တော့မှဟန်ဆောင်တဲ့သူတွေလုတ်တက်ကြရတာနော်ဟုတ်တယ်မလားဒီတန်ဟုတ်တယ်မလားလက်ခံပြောလိုက်ပြောလိုက်ပါဘာလို့သူတခွင်းဆွဲစားတာဟုတ်တယ်စားပါဦးတိတ်တိတ်ချင်းပါစားပါဦးဘုရားနီးစက်ရည်ဆွဲကြတာတော့မမစားပါဘူးနော်ဟုတ်ကဲ့နောက်တစ်ခုပါအဲ့ဒါနောက်ညနာမတစ်ဖဲနဲ့မဟုတ်စားဘူးတယ် yes ชูชูอ้ายนี่แหละชูตีนปัดดิไปย้ําสาวในไกลจังเลยญาณน่ะมีเหรอโอเคโอเคโอเคสาวสาวโอเคแล้วก็เลยเมโก้ก็เลยเดี๋ยวเราไปท่าไล่กันดีเนาะแม่ดินี่เราเนี่ย K9 Live ซีซั่นကိုတက်တက်ကြွကြွနဲ့ပြောစရာซีซั่นนี้ကျွန်တော်စတာနောက်တာ Baby Point ရဲ့ Sailor จั่นจัดတွေမိန်းမချက်တွေအားလုံးကိုပျော်ပျော်ရွှင်ရွှင်နဲ့ပေါင်းတင်ဆက်ပေးရအတွက် Ever Boy Man ကိုကျေးဇူးများကြီးတင်ပါတယ်။ဟောซีซั่นဒီမှာလည်း Channel တွေနဲ့ဒီ Channel Live ซีซั่นမှာကျေးဇူးဆုံးတင်ပါတယ်ကြာ။ဟုတ်ကဲ့ပါ။ဟောအားလုံးပဲပျော်ရွှင်ကြောင်းနဲ့ညလေးဖြစ်ပါစေ။ Bye bye.